အားလုံးပဲမင်္ဂလာပါကျွန်တော်အာနိုပါမြန်မာ app ပါကျွန်တော်အခုပဲကျွန်တော်ရဲ့ iPhone 5s ကိုပါเนาะကျွန်တော်ဘာလုပ်လိုက်လဲဆိုတော့8.0 beta version တင်ကြည့်လိုက်ပါတယ်ကျွန်တော် torrent ဆွဲထားတာပါဒီ firmware ဒီ firmware ကိုကျွန်တော်ဆွဲပြီးတော့ကျွန်တော်ကိုကျွန်တော် Dropbox မှာပြန်တင်ပေးထားပါတယ်ပြန်တင်ထားပြီးတော့တခြား torrent ဆွဲရတဲ့လူအဆင်မပြေတဲ့လူတွေပေါ့เนาะကျွန်တော်တို့ဒီကျွန်တော် Facebook မှာရောဒီ YouTube မှာဒီ link ကို share ပေးပါမယ်အခု loss ကျွန်တော်ပထမဆုံးတင်ထားတဲ့ firmware ကတော့iPhone 62ဖြစ်ပါတယ် iPhone 6261ဆိုတာဘယ်လိုလဲဆိုတော့ကျွန်တော်တို့ iPhone 5s မှာတင်ပေါ့နော်ဥပမာပေါ့နော် iPhone 5s မှာတင်နှစ်မျိုးရှိတယ်ပေါ့နော်သူဘယ်အတွက်ထုတ်တဲ့ model လဲဆိုတော့ကျွန်တော်တို့8 model မသိလို့ရှိရင်ပေါ့နော်ကျွန်တော်အခုတင်နေတာ62ပေါ့နော်ဘယ် version တင်ရမလဲမသိလို့ရှိရင် iPhone 61လား62လားသိချင်ကိုတို့ဒီမှာ iTunes နဲ့ connect လုပ်ပြီးတော့ဒီ product type ပေါ့နော် product type ကိုသူဆက်ဆက်ချင်းပြမှာမဟုတ်သူကတော့ serial number ပြမယ်အဲ့ဒါ click တစ်ချက်နှိပ်လိုက်ရင် UDID ပြမယ်နောက် ECID လမ်းဒီတစ်ခုပြသေးတယ်ပြီးတော့လေးချက်လောက်နှိပ်လိုက်ဒီ product type ဖြစ်သွားတာပေါ့အဲ့မှာကိုတို့ device ကဘာ product type လဲဆိုတာတွေ့လိမ့်မယ်iPhone 62ဆိုရင် iPhone 62ဆိုတာဆွဲပေါ့နော်ဘယ် firmware လဲသိချင်ရန်ကုန်မှာအများစုသုံးတာကတော့ iPhone 62ပဲဖြစ်လောက်ပါပါဘာလို့ဆိုတော့စင်ကာပူအလုံးလို့လည်းကျွန်တော်တန်ဒီခေါ်ကြတာပေါ့နော်အများစုစင်ကာပူအလုံးအာရှအလုံးလို့ခေါ်ကြတယ်တခြား iPhone 61ကြတော့သူဒီ North America တို့ဘာလို့ပဲပို့တဲ့အလုံးနေဖြစ်မှာနော်အခုကျွန်တော်ဒီမှာ iOS 8ကိုတင်လိုက်ပါတယ်ကျွန်တော်ပုံမှန်ပေါ့နော်ကျွန်တော်တို့ iOS 7မှာလို့ပဲဒီ iOS 8 beta version တင်တာကလည်း developer account မလိုဘူးလို့တော့ I clarify ကခုနကျွန်တော် post တွေ့ပါတယ်ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ဟို update resource လောက်တယ်ပေါ့နော် firmware တစ်ခုခုသွားရင် resource လောက်တယ်ဒါပေမဲ့အဲ့လိုမျိုး developer account မရှိတဲ့လူတွေကြတော့ကျွန်တော်တို့ resource မလို update ဆိုတာကိုလုပ်တယ်ပေါ့နော်window မှာဆိုရင် shift နဲ့ update click for update ဆိုတာနှိပ်တယ် mac မှာဆို option နဲ့ click check for update ဆိုတာကိုနှိပ်တယ်ပေါ့နော်အဲ့လိုနဲ့တွင်တယ်ဒါပေမဲ့ကျွန်တော် device က cosidan code ပေါ့နော်သူ့ရဲ့ဟို developer account ထဲမှာကျွန်တော်ရဲ့ UDID ကိုထည့်ထားပေးရတဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့ကျွန်တော် resource နဲ့မလို့ကျွန်တော်လည်း update နဲ့ပဲဆန်းလိုက်ပါတယ်ဒါပေမဲ့ဟို UDID ကကို developer account နဲ့ join ရရင်တော့ resource ပါလုပ်လို့ရပါမယ်ကျွန်တော်အခုပဲတော့ update လုပ်လိုက်တာပါอ๋อ developer iOS 8.0 beta version တင်ပြီးလို့ရှိရင်လည်း iOS 7. ဟို beta version ပဲဖြစ်ဖြစ်တော့ကို firmware မူတည်ရ latest official release ကိုပြန်ပြီးတော့ဆင်းလို့ရပါတယ်ပုံမှန်ပေါ့နော်ကျွန်တော်တို့ဒီ DFU mode ထဲတွင်ပြီးတော့ restore လုပ်လိုက်လို့ရှိရင်ပြန်ရပါတယ်အခုတို့ phone ကဥပမာဟို iCloud password မတည်တာတို့ဒီ lock phone ဖြစ်နေရတို့ဆိုရင်တော့ဟိုတေချာစစ်ပြီးမှတော့ဆန်းတင်ပါတယ်ဟုတ်ဘာလဲဒီရမှာวะဖုန်းမလာဘောနာကျွန်တော်ဖုန်းလေးချက်ရင်ပြလိုက်ဒီမှာဘောနော iOS 8ကတော့ဘယ်လိုခေါ်လဲအစ်စ်အနေနဲ့ဒီမှာ bug report နဲ့ bug report ကတော့ကျွန်တော် beta version မှာပဲပါမှာပါ health ကတော့အစ်စ်ပေါ့နော်ကျန်တာတော့မပါဘူးပေါ့နော်ဒါပေမဲ့တချို့ကပြော iBook ကတော့ဒီ OS နဲ့တခါတွဲပါတယ်ပေါ့နော်ပြောချင်တာဖြတ်လို့မရတော့ဘူးလို့တော့ဟုတ်ပါတယ်သူ iOS ထဲမှာဒီ iOS 8မှာ iBook ကပါပြီးသားပါတက်တက်တွင်းစရာမလိုတော့ပါဘူးဖြတ်လို့လည်းမရတော့ပါဘူးဒီလောက်ပါပဲကျွန်တော်နောက်ပိုင်းဗီဒီယိုတွေဒီ iOS 8မှာပါအစ်စ်ပါလဲဆိုတော့ထပ်ပြီးတော့တင်ပေးပါမယ်ပြီးတော့ကျွန်တော်ခုန link ရတာနဲ့ကျွန်တော်တင်ပေးပါကျေးဇူးတင်ပါတယ်